ားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မနေ့ကကစားခဲ့တဲ့ Italy Serie A ပွဲချက်မှာတော့ဇယားထိတ်ကဥဆောင်နေတဲ့ AC Milan အသင်းကဒီအဝေးကွက်မှာ Cagliari ကို9လို့ထိတ်ဆုံးကိုဆက်ပြီးတော့အမှတ်ဖြတ်ပြီးဥဆောင်နေတဲ့ AC Milan နေနဲ့ဒီနေ့ရာသီအတွက်မှာသူတို့ရဲ့အဓိက Superstar လည်းပြောမလား။တကယ်ဆရာကြီးဖြစ်တဲ့ Zlatan Ibrahimovic ပြန်ကစားတယ်။ပြန်ကစားတဲ့ပွဲမှာပဲသူကနောက်ထပ်ဂိုးသွင်းနိုင်လို့အရေးပါတဲ့သူကိုငိုရခဲ့တယ်။ Zlatan Ibrahimovic ဟာဒီရသီမှာ AC Milan အတွက်အရေးပါဆုံးကစားမတစ်ယောက်ဖြစ်သလိုသူပါဝင်ကစားခဲ့တဲ့ပွဲတိုင်းမှာခြေစွမ်းပြတယ်။ဒီနေ့ပွဲမှာလည်းပွဲစ9မိနစ်ကျော်မှာပနတီရပြီးတော့မှအဲ့ပနတီကိုကန်သွင်းပြီးတော့ Ibrahimovic ကဥဆောင်ကိုသွင်းခဲ့သလိုတစ်ဖက်မှာလည်းဒီဒုတိယပိုင်းမှာလည်း Zlatan Ibrahimovic ကတစ်လပပသွင်းပြီးတော့ဒါ AC Milan နှစ်ဂိုးပြတ်နိုင်တယ်ဒါပွဲအတွက်မှာမီလန်ကတယောက်ထုတ်ခံခဲ့ရလို့တယောက်ရုံနဲ့ကစားခဲ့ရပေမဲ့လက်ရှိဒီနေ့ရာသီမှာ AC Milan အသင်းကတော့တတော်ကိုအခြေအနေကောင်းနေတယ်အထူးသဖြင့်ဘာပြောချင်လဲဆိုတော့မီလန်ဟာကျွန်တော်တို့ပြောချင်တာဘာလဲဆိုတော့ဒီ Ibrahimovic ထန်ရန်ရသွားတဲ့အချိန်မှာတောက်လျှောက်ရလက်တင်ဆိုးခဲ့တယ်ဒါပေမဲ့ Movic ပြန်လာပြီးတဲ့အချိန်ပထမဆုံးပွဲမှာပဲ Movic ရဲ့ခြေစွမ်းကြောင့်ပဲတော့အခု AC Milan အသင်းနေနဲ့လက်ရှိခြေစွမ်းပိုင်းရရောပရိသတ်တွေကရောဘယ်လိုမျိုးလဲဒါလက်ရှိနေထားရ Milan အသင်းမှာကျွန်တော်တို့သိထားတဲ့ကစားမထိတ်တန့်အဆင့်ရှိတဲ့ကစားမတွေအများကြီးတော့မရှိဘူးဒါပေမဲ့သူတို့အသင်းကတတော်ကိုတောင့်တင်းနေကစားပုံကောင်းတယ်တကယ်လဲ quality ရှိတယ်ဒီဒီပွဲမှာလည်းဒါ Ibrahimovic ပါတယ်ဆိုတော့လည်း AC Milan ကတတော်ကိုကောင်းတယ်ဗျာဒါ Movic ကဒီဒီပွဲမှာအနိုင်ကို2ဂိုးလုံးသွင်းခဲ့သလိုဒါသူ့အတွက်လည်း CDA မှာ12ဂိုးမြောက်သွင်းနိုင်ခဲ့တာထိတ်ကခရစ်စတီယာနိုရိုနယ်ဒိုက15ဂိုးသွင်းထားပေမဲ့အီဘရာဟီမိုဗစ်ကအဲ့12ဂိုးကိုသူ8ဂိုးထဲရ8ပွဲထဲသွင်းထားတာဆိုတော့ဒါဟာ AC Milan အသင်းမှာရင်းနှုန်းကမာကိုဗန်ဘတ်စတန်တင်ထားတဲ့စံချင်းကိုတူလိုက်တယ် AC Milan အသင်းတော့နောက်ထပ်ရလက်ကောင်တစ်ခုကိုရရှိအောင်စွမ်းဆောင်နိုင်ခဲ့သလိုတစ်ဖက်မှာလည်းဒုတိယနေရာက Inter Milan မြို့ကန်ပြိုင်ပွဲ Inter Milan ကိုအမှတ်ဖြတ်ထားတယ်။ဘာကြောင့်လဲဆိုတော့ဟိုတနေ့က Inter ကဂျူဗန်တက်စ်ကိုသူတို့ကဘယ်လိုပြောမလဲဒီအနိုင်ယူလိုက်တဲ့အချိန်မှာဂျူဗန်တက်စ်တဲ့ Inter ကမှ9မှတ်ဖြတ်နေတဲ့အချိန် AC Milan ကပါထပ်နိုင်လိုက်တဲ့အတွက်ကြောင့် Inter ကို3မှတ်ဖြတ်ပြီးတော့ဂျူဗန်တက်စ်ကိုသူတို့ကတပွဲပိုစားပြီးတော့10မှတ်ဖြတ်ထားတာပါဆိုတော့ဒီနေ့ရဒီမှာ Serie A Champion ဆူကလာကအမှန်တိုင်းပြောရင် Milan အသင်းပဲအားပြန်ရမယ့်အခြေအနေမျိုးပါ AC Milan အသင်းကလက်ရှိမှာခြေစွမ်းပိုက်ကအကောင်းဆုံးပုံစံမှာရှိတယ်ဟုတ်တယ်အဓိကပွဲကြီးမှာသူတို့ရှုံးပွဲတွေ့သွားပေမဲ့အဲ့ဘက်မှာ Zlatan Ibrahimovic မကစားနိုင်လာလဲပါတယ်နောက်တစ်ခုက Rebic အပါဝင်ထိတ်တန့်ကစားမတွေလည်းမပါတာဒါပေမဲ့ Serie A ဒီနေ့ရဒီအတွင်းကိုကြည့်လိုက်လို့ရှိရင် Andre Pirlo ရဲ့ Juventus က10နှစ်သက်တိုက်မပေး Champion ဆူရဖို့ပြင်ဆင်နေပေမဲ့ဒီရဒီမှာမလိုလားအပ်တဲ့ရမှတ်ဆုံးရှုံးမှုတွေရှိနေတာက Milan နှစ်သင်းကို chance ပေးသလိုဖြစ်နေတယ် AC Milan ကထူးထူးခြားခြား Juventus ကိုရှုံးတာကလွဲရင်ဒီနေ့ရဒီမှာရှုံးဖို့တပွဲပဲရှိတယ်ဒါတော့မှ Zlatan Ibrahimovic မပါလို့ Ibrahimovic ကအခုဒီနေ့ဘွားမှာလည်းကစားပြီးတော့သူ၂ဂိုးသွင်းပြီးတော့ခက်တရားကိုနိုင်လို့သူ့ရဲ့အသင်းကလည်းဇယားထိတ်မှာ၃မှတ်ဖြတ်တယ် Juventus ကိုလည်းသူတို့၁၀မှတ်ဖြတ်ထားလို့ဒီနေ့ရဒီမှာ Milan နဲ့ Ibrahimovic အသင်းကရော Serie A Champion ဆူပါကိုပြန်လည်ရရှိနေလားဒါကြောင့်လဲဆိုတော့ AC Milan ဟာအရင်က Max Allegri နဲ့တူ Serie A Champion ဆူပါကို Juventus မတိုင်ခင်နောက်ဆုံးရခဲ့တာပါအဲ့နောက်ပိုင်းကစပြီးတော့ Juventus ကစုစုပေါင်း6နှစ်ဆက်တိုက်ရထားတာပါ9နှစ်ဆိုတဲ့မှတ်တမ်းကတော်တော်ကိုများတယ်ဗျဒါကြောင့်အီတလီဘောလုံးလောကကို Juventus က Serie B ကနေတကြောပြန်တက်လာပြီးပြန်လဲတိဆောက်ရေးကအကောင်းဆုံးပုံစံရနေတယ်ဒါပေမဲ့ AC Milan ကိုချီးကျူးရမှာကဒီနေ့ရသည် AC Milan ဟာခါတိုင်းထက်ပိုပြီးကောင်းလာတယ်ဇာမတ်ဝယ်ယူမှုအပိုင်းနောက်တစ်ခုကအသင်းရဲ့နီးပြားရဲ့စွန့်ဆောင်ရေးနောက် Ibrahimovic ဥဆောင်တဲ့အသင်းတိုက်စစ်ပိုင်းဟာတကယ့်ကိုလေးစားစရာဒါကြောင့်လဲ Milan ကနောက်ထပ်နိုင်ပွဲရသွားတယ်ဆိုတော့ဒီရသည်မှာ AC Milan အသင်းချန်ပီယံဖြစ်နိုင်လားတကယ့်တခါကအောင်မြင်ခဲ့တဲ့မီလန်အသင်းမျိုးပြန်လည်ရောက်ရှိလာဖို့ဘာတွေလိုအပ်အောင်မလဲ Inter Milan နဲ့ AC Milan တို့နှစ်သင်းပဲအားပြိုင်ပဲ Serie A ပြိုင်ပွဲလား Juventus ကရောဘယ်လောက်ထိခွင့်ရရှိသေးလဲဒီမှာမှာ Roma တို့ Napoli တို့ကရောဘယ်လောက်တိုက်ခါဒီ Champions ကိုချင်းချောက်နိုင်လဲဒါပရိသတ်တွေနဲ့ကိုယ့်ဘက်မှာမှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ